အခုမြင်တွေ့နေရတဲ့မြင်ကွင်းတွေကတော့ဒီနေ့ခေတ်ခေါ်နေပေါ်နိုင်ငံရှေးခေတ်ခေါ်တဲကြတာကီဝင်းမင်းတို့ရဲ့နေမြေတက်ကတိုင်းကပ်ပီလဝုမြို့တော်ဟောင်းရဲ့မြင်ကွင်းများဖြစ်ပါတယ်ရှေးခါကကျွန်တော်ကိုရှင်လင်းခုတ်တွင်ပြီးမြို့ပြတီထောင်နေထိုင်ကြသူများကိုတာကီယလူမျိုးလို့ခေါ်တွင်ပြီးအဲ့ဒီတာကီယလူမျိုးတွေကိုပဲအစွန်းထက်လာတဲ့အတွေ့တက်ကလူမျိုးလို့ခေါ်ဆိုကြောင်းမှတ်သားဘူးပါတယ်ကလောပင်တော်ကိုရှင်းလင်းပြီးမြို့ပြတီထောင်နေထိုင်ကြသူများကိုတော့ကောလီယာလူမျိုးလို့ခေါ်တွင်ကြပါလေ။တက်ကတိုင်းရဲ့မြို့တော်ဟာကပ်ပီလဝုဖြစ်ပြီးကောလီယာတိုင်းရဲ့မြို့တော်ကတော့ဒေဝရဟဖြစ်ပါလေ။တက်ကတိုင်းကပ်ပီလဝုရဲ့ဌိနန်းကိုသုတ္တရဏမဟာရာဇာကကောလီယာတိုင်းဒေဝရဟမြို့သူသီရိမဟာမာယာဒေဝီကိုရွှေလဲဆွဲပြီးပိန်မြန်ဆိုးဆန်တော်မူခဲ့ပါလေ။မဟာမာယာဒေဝီဟာကိုဝန်အရင်မှာရှိချိန်မှာဒေဝရဟအတိုင်းပြည့်ရှိဆွေတော်မျိုးတော်များထံသွားရောက်လည်ပတ်ခဲ့ပါသည်။ရာသီကာလဒီကကဆုံလရာသီတောင်းလီတုတ်ဖြူနှွေးနဲ့မိုးအကူဖြစ်ပါသည်။စကားပန်းရင်ခပ်ပန်းတပိပန်းအင်ဂျင်ပန်းစတဲ့တောပန်းတောင်ပန်းတို့ပင်လုံးကျပူပွင့်လျက်ရှိနေပါသည်။အဲဒီလိုတာယာပွဲအာယုံများကြားမှာမာယာဒေဝီနေမြုပ်နေစဉ်ရုတ်တရက်ကံမစလေးလှူရှားလာပြီးလဲမလို့ရင်သွားတာကြောင့်ကောင်းပေါ်ရှိအင်ဂျင်ကိုင်းကိုဖန်းကင်အားပြုလိုက်ရပါလေ။အဲ့ဒီနေရာအဲ့ဒီဌာနမှာပဲဖရာအလောင်းတော်သိဒ္ဓရမင်းသားငယ်ကိုဖွားမြင်တော်မူခဲ့ပါလေ။အချိန်ဒီကမဟာသက်ကြီး68ခုနှစ် BC 623ကဆုံလပြည်တောက်ချာနေဖြစ်ပါလေ။အလောင်းတော်သိဒ္ဓရမင်းသားဖွားမြင်တော်မူရာကပိလဝတ်နေပြည်တော်နဲ့ဒေဝရဟနေပြည်တော်နှစ်ခုလူရဲ့ဂျားမှာတည်ရှိတဲ့မိဘနိုင်ငံတွေကလုံမဏီဥယျာဉ်တော်ဖြစ်ပါလေ။မေရောမဟာမာယာဒေဝီအင်ဂျင်ကိုင်းကိုလက်တဖက်နဲ့ကင်ပြီးတိရဒမင်းသားကိုဖွားမြင်တော်မူဟန်လုံမဏီဥယျာဉ်တော်အတွင်းကရုပ်တုဖြစ်ပါလေ။ဘုရားအလုံးတော်တိရစ္ဆာန်မင်းသားဟာဘွားတော်မူလင်ဘွားချင်းညီကြီးကိုဘွားနဲ့နင်းကမြောက်ဖက်သို့ခုနှစ်လန်းကြွာမြန်းတော်မူပြီးဒီလောကငါသည်အမြတ်ဆုံးလို့ကြွေးကြော်တော်မူခဲ့ပါလေ။တိရစ္ဆာန်မင်းသားဘွားမြင်တော်မူတဲ့အထိမ်းမှညာလက်ကိုမြှောက်ကာငါအမြတ်ဆုံးပဲဆိုတဲ့ကြွေးကြော်တန်ကြွေးကြော်နေဟန်ပုံလူဖြစ်ပါလေ။မေရောမာယာဒေဝီဟာသိဒ္ဓရမင်းသားကိုဖွားမြင်တော်မူပြီးနောက်အခုမြင်တွေ့ရတဲ့ရေကန်တော်မှာရေသုံးသပ်ခဲ့ပါသည်။မာယာဒေဝီရဲ့ရေကန်တော်လို့ခေါ်ကြပါသည်။ဖရာအလောင်းတော်သိဒ္ဓရမင်းသားကိုဖွားမြင်တော်မူရာနေရာကမေရောမာယာအုပ်ချုပ်ဖြစ်ပါသည်။ဖွားတော်မူဟန်ယုတ်ထုဟာယခင်ကဒီနေရာမှာရှိခဲ့ပါသည်။တိရစ္ဆာန်မင်းသားရဲ့ခြေရာတော်နေရာနဲ့အင်ဂျင်ပင်ပေါက်ရာနေရာများကိုထိမ့်သိမ့်ပူဇော်ထားပါသည်BC 249ခုနှစ်မှာလုံမဏီဒေသကိုသာသနာပြုခရီးကြွချီခဲ့တဲ့သီရိဓမ္မအာတောကမင်းတရားကြီးကဘုရားရှင်ကိုရောမြတ်သိဒ္ဓရမင်းသားဘွားမြင်တော်မူခြင်းအထိမ်းအမှတ်နဲ့အာတောကကြောက်တိုင်ကြီးကိုစိုက်ထူခဲ့ပါတယ်။အာတောကမင်းတရားကြီးက
တကြမှုနီမင်းတိတ်တရဖွားတော်မူရာဤလုံမဏိဒေတာကိုရောက်ရှိခဲ့ကြောင်းကြောက်တန်ကြီးမှာစာရန်ရည်ထိုးထားပါသည်မင်းတိတ်တရမြေပြင်မှာခொနလန်းလန်းကြွမြန်းတော်မူတဲ့အခါကြာပွင့်များမြေပြင်ကပေါက်လာခဲ့ပါလေ။အဲ့ဒီကြာပွင့်လေးတွေပေါက်လာတဲ့နေရာကိုသီရိဓမ္မအာတော့ကမင်းတရားကဇေဒီငယ်များတည်ထားခဲ့ပါလေ။လုံမဏိဝိဉ္ဇဉ်တော်အတွင်းကရှင်အောင်ကျောင်းတိုင်များရဲ့အုတ်ခုံပုံရိုးများဖြစ်ပါလေ။တိတ်တရမင်းသားဖွားမြင်တော်မူတဲ့အလောင်းတော်ဖွားမြင်တော်မူတဲ့ဒီလုံမဏိဝိဉ္ဇဉ်တွင်မှာရှေးကကာလကတန်ဃာတော်များသရင်သုံးခဲ့တဲ့ကျောင်းတိုင်များနဲ့ဆီကားခဲ့မှုပါလေ။အခုရှုမြင်ကြရတဲ့တောင်တန်းကြီးကတော့ဥရဝိလာဒေါ်လေးကဖရားအောင်းတော်6နှစ်ကြာဒုက္ခရာဆရိယာကျင့်တော်မူခဲ့တဲ့တောင်တန်းကြီးဖြစ်ပါလေ။ဥရဝိလာရဲ့အဘိဓေကတည့်ထူတဲ့တော်ဖြစ်ပါလေ။ဖရားအောင်းတော်တိတ်တရမင်းသားဟာဘွားမြင်တဲ့အချိန်ကစပြီးတက်တော်16နှစ်ထိတိုင်အောင်မင်းတို့တတ်တဲ့ပညာအများကိုသင်ကြားခဲ့ပြီးရတောရီယာတီဝီနဲ့ထိမ်းမြလက်ထက်ကဒီနန်စီစဉ်ကို29နှစ်အရွယ်ထိရာမတုဘသူရမလို့ခေါ်တဲ့နမ၃ဆောင်မှာမင်းစည်းစိမ်ကိုခန်းစားခဲ့ပါလေ။တက်တော်29နှစ်အရွယ်မှာသူသူနာသူသည်ယဟန်နမိတ်ကြီးလေးပါးကိုမြင်ရတာကြောင့်တန်ဝေကဖြစ်တော်မူကားထင်းနန်းစည်းစိမ်ကိုစွန်ပြီးကပိလဝနေပြီးတော့မှမာဂရာတိုင်းဥရဝေလာတောကိုတောထွက်တော်မူခဲ့ပါလေ။ရှေးကကအိန္ဒိယပြည်မှာသူတော်ကောင်းအချင်းကိုကျင့်ကြံကြတဲ့ယောဂီများယသိများသူတော်စင်များဟာဥရဝေလာလို့ခေါ်တဲ့ဒီတောကြီးမှာပြောမွေတော်မူခဲ့ကြပါလေ။ဘုရားလုံးတော်ဟာပင်စဝဲကြီးယဟန်တို့နဲ့ဥရဝေလာတော်မှာ6နှစ်ကြာဒုက္ခရာဆရိယာအကျင့်တော်မူခဲ့ပြီးမြင်ဒုက္ခရာဆရိယာအကျင့်ဟာမေញံပူညာရာကြောင်းတပ္ပညုတဉာဏ်တော်ကိုရာကြောင်းသစ္စာ၄ပါးကိုသိကြောင်းကောင်းမြတ်တဲ့အကျင့်မဟုတ်ပင်ခန္ဓာကိုယ်ကိုပင်ပန်းပြီးတပ္ပညုတဉာဏ်တော်ကိုရာစေနိုင်တဲ့အကျင့်မျိုးမဟုတ်တာကိုသိတော်မူလာတဲ့အချိန်မှာတော့ဒုက္ခရာဆရိယာအကျင့်ကိုဆွံ့လွတ်တော်မူပြီးမြင်းစီမှာပရိပရာကိုမေခင်ရှိပါအကျင့်တရားကိုပြောင်းလဲလို့ကျင့်တော်မူခဲ့ပါလေ။ဘုရားအောင်တော်ဒုက္ခရာဆရိယာကျင်ရကူရဲကရုပ်ပွားတော်ကိုဖူးတွေ့နိုင်ပါလေ။ဒုက္ခရာဆရိယာကျင့်ကို6နှစ်ကြာကျင့်ကြံခဲ့ရမှာအစာအာဟာရချို့တက်မှုကြောင့်ဘုရားအောင်တော်ဟာတဖြည်းဖြည်းကျုံနီလာခဲ့ပြီးအယိုးပေါ်ရည်တင်းလျက်အကျောပြင်းပြင်းထနေကအယိုးအစ်တို့ဟာဖုထေငေါထွက်နေခဲ့ပါလေ။တင်ပေခွက်မှာအသားလုံးဝမရှိတော့ဘဲကလောက်ချီရခဲ့သူရှုံခွင့်နေပါလေ။ကြောရိုးစင်များဟာပရိစီများခဲ့သူအဖို့အထင်ဖြစ်နေပါလေ။ဥကောင်းတော်ဟာဘူကားသည်မနှုမယင့်ကိုနေလန်းထားတဲ့သူရှုံခွင့်ပိန်ချိုက်နေပါလေ။အသားရည်နေပါမှုကြောင့်ဝန်ပိုက်ကိုကင်လိုက်ပါကကြောရိုးများကိုကင်မိပါလေ။ကြောရိုးကိုကင်ပါကဝန်ပိုက်ကိုကင်မိပြီးရခင်ကရွှေရောင်ဝင်းနေတဲ့ဘုရားလုံးတော်ဟာညစ်ပုတ်ပုတ်အယောင်ထွက်နေခဲ့ပါလေ။ဘုရားအောင်တော်ဟာဒုက္ခရာဆရိယာချင်းဟာငြိမ်းချမ်းခြင်းလွတ်မြောက်ခြင်းကိလေသာကုန်ခန်းခြင်းတို့ကိုမရနိုင်ကြောင်းနဲ့အရိယာမေញံကိုရနိုင်မဲ့လမ်းစဉ်မဟုတ်ကြောင်းကိုသိရှိခဲ့ပြီးဒုက္ခရာဆရိယာချင်းကိုစွန့်လွတ်ခဲ့ပါသည်အခုမြင်တွေ့ကြရတဲ့ကောက်ရိုးပုံများနဲ့ရွာလေးဟာရှေးခေတ်ကအလွန်စီကားပြီးတတိယကြွေများနေခဲ့တဲ့ရွာကြီးတစ်ရွာရဲ့နေရာဟောင်းဖြစ်ပါတယ်
तू ज़्यादा तो ठीक रहो हाले दीवा मावे नीठाइंगे बारे दीगोंगा रो तू ज़्यादा ये इंडिया हॉंगकॉंग पे भी तू ज़्यादा गोंगलू खोजा बारे माते के दिया तो कसौला भी नहीं मा तेरे तो अम्मी में अलाउ नो में ना हा डोकरा श्री आजिंगु सों बेबी मिजी मा परी ब्रा आजिंगु प्यांचिंगा निरंजरा में कांबे का तू ज़्यादा तो ठीक रहो पासु पाने न्याओ में चाहिए मा आना पाना कमेटन सीपियां निगे वारे ऐरी इचे मा तू ज़्यादा तो ठीक रहोगा मिमी तासु पामी पीगे रे न्याओ में गा न्याओ जाऊँ ना कु नोग ना सों लायो से का बारे आना पाना कमेटन सीपियां निरे प्यालों लोगो मिमी सुटाऊँ पीरे न्याओ में गा न्याओ जाऊँ ना ठेमी तू ज़्यादा तो ठीक रहोगा कना नोजो म्या कु शुगर मा ठेबी से का के बारे प्यालों लोगा से का दे नोग ना सों म्या कु ช่วยกว่าอลูคามีทั้งสิกันประมาณ50เดลิเซโกโลกูพงไปรอหมู่เกบาลีอกูพูดอยู่ยาเรยัดดอมูยกบ่อรอเมียตีท่าเรเนียฮาตู้ซาราตะเรกรอหลุดั้นเนนูกนาซงกูพงไปรอหมู่บีช่วยกว่ากูเนรินซรามิเทอดิฐานมีเหมียวจาเรเนียเพปาลี ตู้จาราตะทีกรอกะนาโนซุนสักกะจินอะเถ่มาဖြစ်ပါတယ်မူလနေရနဲ့မလမကမ်းမှာတီးရှိပါတယ်မြန်မာနိုင်ငံမှာကုသိုလ်ရှင်တဦးကဆောက်လို့လူဒန်းထားတာဖြစ်တယ်လို့သိရပါတယ်နေရင်းစရာမြေတွင်အဓိဋ္ဌာန်ရှိခွင့်မျိုးပြီးနောက်ဘုရားလုံးတော်ဟာဗောဓိမာနိုင်တို့ကြွာလန်းခဲ့ပါတယ်ဘုရားလုံးတော်ဗောဓိမာနိုင်တို့ကြွာလန်းစဉ် ဖျားရှင်ပွင့်ထွန်းရာဗုဒ္ဓဂယသို့ရောက်ရှိခဲ့ပါပြီဒီဗုဒ္ဓဂယဒေသမှာဖျားရှင်ပွင့်တော်မူတဲ့မဟာဗောဓိပင်ရှင်အပရာဇိတာပလင်ရဲ့အနီးမှာတတိယသင်္ဃာယနာတင်တိရိဓမ္မအာသောကမင်းတရားကအိန္ဒိယအနုပညာရုနဲ့အထူးအံ့ဩပွဲမဟာဗောဓိဇေယျောကြီးကိုတည်ထားခဲ့ပါတယ်ဒီနေရာမှာပဲဗုဒ္ဓရှင်တော်ဟာဖျားဖြစ်ကိုရောက်တော်မူကမန်၅ပါးကိုအောင်မြင်တော်မူတဲ့အတွက်ဒီဇေယျောကြီးကိုအောင်
ဇေရောကြီးရဲ့အထက်ပြည့်စံတော်လေးတော်မှာဇေရောကြီးနဲ့ပုံလူအရန်စီစီငယ်လေးစုကိုတည်ထားပါလေ ဇေရောကြီးရဲ့ကိုလုံးတော်တခွင်မှာမုရဟံမျိုးမျိုးနဲ့ရုပ်ပွားဆင်းသူတော်များကိုနိုင်ရန်ကတ်ခါထဲသွင်းပူဇော်ထားပါလေဇေရောကြီးဟာဖနတ်တော်48ပြီးညံတော်အမြင့်ပေ190ရှိပါလေ
马伯的这座街也对吗？学校文员要见面来跟他面的比兄弟，大白拉的包了又把新的座机构不妙人家玩的。马德吉第二东古，格松那边不如乎你吗？不要弄着，对着人面面哈。格亚的大爷马伯的娘面前也嘛，你伊的嘛，到底呀六两年，面些受苦，偏偏呀嘛包装拉给的，人家不灵包嘛，还是别个面那木皮，这年年这伢老，这伢那老古，真懂得木给娃的。你们眼前嘛，慢那大，电话报答忙个，懊恼木给娃的。伢乌人家了嘛？新西伯伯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 特为破鬼里，可怜巴罗，巴拉他妈把钱拿过，干啥罗木给巴里？巴拉妈打他尼亚皮皮，巴林哥打他皮巴里。第二下，巴亚米里族搬罗木给比里，土米的奥米皮巴里。独立的大哈哥罗，你没得大哈别怕的。不要想哈，包里边也是苗头，一股部队来的，你没得只有你阿妈家里，包里边呢不连着个苗头么？卡边，过年奶奶休假了，没怕的。李定西呢，干嘛的？等于八米六撇进兵马，开朗开也是给的。咱们有的宣言罗也是给的，土面的你阿哥苏在记罗没怕的。你没打打哈嘛？不要信哈，包里边的不连着个，面条么卡边，过年带那手扎给进过，南面个给里咱们功夫，当地问个话的。大家不要信哈，南都也当地个表示样，刚面来人那新娘潘新梅，包里边的你没打讲嘛？过年新娘小家三老母个话的。不要信新娘小爷嘛，七奶奶奶奶那边个家婆面包包开话的。哎，家务面也听嘛，就是家务面去办的。第二下个罗，新干嘛？第二下罗，可办的。这楼塔打得好嘛咯，不要钱过了面哈，包里边也弄苗叶，那都盘子呢，一人拿一路口袋呢，一人拿个啥水嘛，可能也得用东西吧的。地打得好嘛，不要钱哈，阿比的嘛可能讲过，欺骗神经，懂得开吧的。老宋讲撇的，不谈地的那个，新年农牧的看嘛，养鸡的桥队过嘛过牛逼，啥家伙啦，那都变难开吧的。别那个了，把这哈撇巴里。
ရှင်သမမြောက်တတ္ထမှာတော့ဘုရားရှင်ဟာဗောဓိမြေရဲ့အရှိဘက်နားကစိတ်ကြောင်းသားများနေမိုးကိုတဲ့ညောင်မြမှာခொနည်းကာလလုံးတရားတော်ကိုဆင်ခြင်သုံးသပ်ခြင်းအရဟတဖူချမ်းသာကိုခံစားခြင်းတို့ကိုပြုတော်မူပါလေအဇပါလတတ္ထဖြစ်ပါလေဘောရီဘင်းရဲ့တောင်းမဲ့ဂိုက်300လောက်ကွာတဲ့နေရာမှာရေအိမ်တစ်ခုရှိပါလေ။အဲဒီရေအိမ်ရဲ့ကန်းစံနားမှာဂျီပင်ပင်ပေါက်နေပြီးမုံစလီနာလို့ခေါ်ပါလေ။မုံစလီနာခေါ်တဲ့ဂျီပင်ပေါက်တဲ့ရေအိမ်သားကဂျီပင်ရိတ်မှာဖယားရှင်ဟာမုံစလီနာနဂါးမင်းရဲ့ဝူကြီးဝငယ်ပြုမှုနဲ့ခொနည်းဒါကာလပတ်လုံးသတင်းသုံးတော်မူခဲ့ပါလေ။စတ္တမတတဟဖြစ်ပြီးမုံစလီနာတတဟလို့ခေါ်ပါလေ။မုံစလီနာအိမ်တွင်ဘုရားရှင်ကိုရောမြတ်ကိုနဂါးမင်းကမိမိခန္ဓာကိုယ်ကိုခွေရပြီးလေတံမိုးတံကာကွယ်ဆောင်ရှောက်ပုံထုလုပ်ထားတဲ့ငကယုံဘုရားဟာပပုဆရာကြီးဥဟန်တင်းရဲ့မြမအမှုပညာလက်ရာဖြစ်ပြီးမြမပြည်သူပြည်သားတို့ရဲ့ကောင်းမှုဖြစ်ပါလေ။တရမတရဟဖြစ်တဲ့ရာဇာယရဏတရဟမှာဘုရားရှင်ဟာဗောဓိမြင်တောင်မဲ့ရွံ့ရွံ့ကလင်းလုံးမင်းအောက်မှာဖလသမဘတ်နဲ့ချမ်းသာစွာသတင်းသုံးတော်မူခဲ့ပါလေ။ယတ္တတ9ပတ်49ရက်လုံးလုံးသတင်းသုံးတော်မူခဲ့တဲ့ဘုရားရှင်ကိုရောမြတ်ဟာ49ရက်အတွင်းစွန့်ခဲပွဲဘောဇင်များမိဝဲသုံးဆွဲခြင်းမပြုခဲ့ပါဘူး။ရေချိုးရေတပ်ပဲခြင်းရေတောက်ခြင်းမပြုခဲ့ပါဘူး။လင်းလုံးမင်းအောက်မှာသတင်းသုံးပြီး49ရက်ပြည့်ပြီးမှသာတပုဒ္ဒဗလိကဂုံသိန်းကြီးနှောင်းတို့ကတ်လူတဲ့စွန်းကိုအလူခံပြီးဖုံးပေးတော်မူခဲ့ပါလေ။ဒါကြောင့်လေဒီလင်းလုံးမင်တတဟရာဇာယရဏတတဟဟာဘုရားရှင်ကိုရောမြတ်ဖျားဖြစ်ပြီးတဲ့အချိန်မှာပရမအူဆုံးလူသားများလူလန်းတဲ့စွန်းကိုစတင်ဖုံးပေးတဲ့နေ့စတင်ဖုံးပေးတဲ့တတဟနေရာဖြစ်တာကြောင့်ထူးခြားပါလေ။မိဂရာဝန်ဒေတာက6ခန္ဒီစီဒီကိုဖူးတွေ့ရပါလေ။ဘုရားရှင်ကိုရမြတ်ဟာဂရာဒေတာမသည်မိဂရာဝန်၌ပင်စဝဲကီ5ဦးကိုဓမ္မစကြာတရားဦးဟောရန်ကြွခဲ့ပါလေ။ပင်စဝဲကီ5ဦးတို့ကဂုံခံမှန်တင်း၍ခရီးဦးမကြိုးစကားမပြောတမ်းဂရိထားခဲ့ကြပေမယ့်ဗုဒ္ဓဘုရားရှင်ကိုဖူးတွေ့ရတဲ့အခါမှာမိမိတို့ဂရိထားခဲ့တဲ့စကားများကိုသတိမရနိုင်တော့ပေ။အိန္ဒိယသို့လာရောက်ကသူ့ထက်ငါခရီးဦးကြိုးစားခဲ့ကြပါလေ BC 250ခန်းကအာတော့ကမင်းတရားကြီးကပင်စဝက်ကီ9ဦးတို့ဖျားရှင်အားခရီးဦးကြိုးစားခဲ့တဲ့နေရာတော်အထိမ်းမှ6ခန်းဒီစီတီကြီးကိုတည်ထားခဲ့တာဖြစ်ပါလေဖျားရှင်ကပင်စဝက်ကီတို့အားဓမ္မစကြာတရားဦးဟောရာ
mi gara wong to ye ma ne khin chin nu we mye mwin phit par de mi gara wong hmu do a mi ma mi ga da ya ma pyaung shwe la do saka phit par de mi ga da ya ha tamin phit bi wong ga to phit par de tamin no ko be me bi ya to phit par de ni jaw da tamin min zat do la si di a dai phaya along do shwe tamin min ko a chang pyu yi Banadi Minga, the Mindu are, be me big in Pipari. Be we are we, we are we, we are we. Wazoo loving in Yanijan, and now Yanai, Nilun Yi Chan, Nimu, Winnie Yi. A say Yanai, Lavi Wuni Chan, Tribuza Chima, Yasu Abiasinha, Pinsawagi, Naurua, Demasaja Diau, Ojaro, Mugavari. Demasaja Diaro, ye, Nichogaro, say ye. เซียนจิงเจ้าเซียนจิงชุ่งยิงยิงนี่เซียนจิงกูชุ่งยิงอย่างตัวดีแล้วหูดีที่สารีบ้านนี่ทูลีบ้านนี่จงเว้นตัวไม่เกินเสียป้าเพียบปารีพยายามเปลี่ยนเสวกิจว่าธรรมเสจจะเดียวหัวเราะมุยานิยามาตีท้าเกเรธรรมราชิกาเสรีเพียบปารีได้ก้าก้ารออาตัวก็มีเดียเพียบปีปีสี่เนี่ยงาเสกังก้าตีท้าราเพียบปารีพยายามเห็นหัวใจเลยธรรมเสจจะเดียวสู้มา เปลี่ยนเสวกิงาอูเนี่ยอาเซียนก้อนเดียห์ฮะตัวรับบันตีเกี่ยวบารีไอ้หนอเนื้อสิ่งเยสเซตียาฮอร์โมยาเปลี่ยนเสวกิงาอูดูตีเอเดบ้าจ้าตัวรับบันตีเกี่ยวบารีพยายามเห็นดูมาส่งอัดเดอเอาวิสาหิตาฐานะเพียบบารีว่าจูนลาบิจงไงเนี่ยมาอันนั้นจะเล็กน่าตกดันตียาโรกูพยายามเห็นโอจารอมูเรียกาเปลี่ยนเสวกิงาอูลูยานาพิจิตรยาวดงมุเกี่ยวบารี พยายามเห็นนั่นแหละขนาดตัวฮอร์โมนยาเนี่ยมาตีเถอะดมีข้าเสียดีรอบเพียบปารีอาตัวก็มีเดียจีเอกองมือเพียบปารีเสียดีรอบจีเอเอาไปงูเจ้าดมยาเพียงที่เสาท้าบีอาโบไปงูโอเพียงที่เสาท้าปารีเจ้าดมยาบ่มาเสียจ้าบ่มาชูบันชูเนียมาทวินทูดันซาเซนท้าปารี สิริโอฮาญาโนเตียลีเวเมมารีสริยาเจนเจนงาโทปองลองเฮจอในมูดาเตียเมโกเดติจาโวเมียวสายันเซงาเมลาเมโนดูเรเตียโลทุกขะสริยาเจนเจนงาโทปองลองเฮจอในมูดาเตียเมโกเตเกติจาโวเมียว พยาศีฮะนันนี่อาตถีสาวลูกหลังเกเรนันนี่อาจ้องดูยานียากูผู้มีนายมารีนันนี่อาตถีฮะมาดีกินเรียกกันนับยี่นายปงเบิ้มจูดีนเป้าเกิดที่ปารีนี่สวาพิยาตรีนต้องนอมุเกเรจ้องนอพิจารณ์ มีเราอุดมมาพยาศีนที่อาฮอร์มุยามาอาตงพิโรมุเรเปลี่ยนยิบเปียบารีพยาศีฮะอีเปลี่ยนอุดมมายาตาตรีดานีอาปองบามยากูที่อาฮอกาอาจุดียายาจิเกบียานาพิเศษเกบารีพยาศีงามีลาบียงโตดูเรที่อาโลโอตุคราสริยาจินเลนุงาโตปองลาวิจโยนิบูดาที่อาไม่โกที่อาที่อาบุมโย Mira Udoma, Adoga Mini Sai Dugere, Chautain Pepari.
အိန္ဒိယနိုင်ငံရဲ့မောရိယအင်ပါယာသမိုင်းကြောင်းဗုဒ္ဓသာသနာသမိုင်းနဲ့ယဉ်ကျေးမှုကြောက်စစ်လက်ရာများအကြောင်းပြောကြမယ်ဆိုရင်မပါလီမပြည့်စုံတဲ့ကြောက်တိုင်ကြီးများဖြစ်ပါလေ။အာသောကမင်းတရားကြီးက BC 250ခန့်မှာကိုယ်တိုင်ကိုယ်ဌာနကိုသာသနာပြုရာမှာမိဂရာဝန်ကိုလည်းအလေးထားပြုပင်ခဲ့ကြောင်းကိုအာသောကကြောက်တိုင်နဲ့ဇီဒီများကသက်သေခံနေပါလေ။ဘုရားမြတ်စွာမိဂရာဝုံမှာသတင်းသုံးစဉ်နေခင်းပိုင်း၌တမာပတ်ဝင်စားပြီးနေ့တန့်စဉ်ရာအခန်းကိုပူးမြော်နိုင်ကြပါသည်ဘုရားမြတ်စွာ၏နိရောဓတမာပတ်ဓာတ်တို့ဖြင့်ပြည့်စုံနေနေရာတော်ဖြစ်နိုင်ပါသည်ဘုရားသာသနာသမိုင်းမှာမိဂရာဝုံတော်ဟာဖျားရှင်ပထမဝါကတော်မူရာဖြစ်ခြင်းပင်စဝက်ကြီး9ဦးတို့ယဟန္တာဖြစ်တော်မူခြင်းရသသတိသားနှင့်တငယ်ချင်း54ဦးတို့ပထမဝါတွင်မှာပင်ယဟန္တာဖြစ်တော်မူခြင်းပထမဝါမှာပင်စုစုပေါင်းယဟန္တာ60ဖြစ်၍ဝါကျော်သောအခါနေလေးရသူသာသနာပြုစေလွတ်တော်မူခြင်းတန်ခါယန္တာစတင်ပေါ်ပေါ်ရာနေရာဖြစ်ခြင်းတို့ကြောင့်တူးခြားမုံမြတ်တဲ့နေရာတို့တစ်ခုဖြစ်ပါသည်မဂရတိုင်းကတောင်ငါးလုံးကာကူရာစုမျိုးရှိဝိရှန်ဒီစီတီရှိရာရဏဂိရီတောင်ကိုဆက်သီးကျိုးတဲ့ကလထိုင်များနဲ့တည်နေခြင်းဖြစ်ပါသည်။ရဏဂိရီတောင်ဟာပေထောင်ကျော်မြင့်နေလို့သိရပါသည်ဒီစတိကျူရကလထိုင်များကိုဂျပန်နိုင်ငံကတိဆောက်လူဒန်းတာဖြစ်ပါလေ။ယန္နာဂိရီတောင်ထိပ်ကဝိရှန်ဒီစီရီခေါ်ကမ္ဘာငြိမ်းချမ်းရေးစီရီကိုတပ်ပယ်စွာဖူးတွေ့ရပါလေ ဂျပန်ဗုဒ္ဓဘာသာကျမ်းဟန်တော်အရှင်ဖီဂျီကသာသနာတော်2500ပြည့်နှစ်အထိမ်းအမှန်တည်ထားခြင်းဖြစ်ပါသည်ဝိရှာနီဇေယောရဲ့လေးမျက်နှာမှာဗုဒ္ဓဘုရားရှင်ရဲ့ဖွားပွင့်ဟောဆံတန်ဝေဇနိယလေးဌာနကိုထွန်းထုပူဇော်ထားပါသည်ပေမိတရားဘေမင်းတရားအဇာတ်ဘေမင်းတရားတို့ထိနန်းဆံပြီးဘုရားရှင်ကိုရမြတ်ကိုဝေလူဝန်ကျောင်းတော်ကြီးလှူဒန်းသွားခဲ့တဲ့ရာဇူဆရာကြီးဇီဝကကသူရဲ့တည့်ဥယင်ကြီးကိုဘုရားရှင်ကိုရမြတ်အားလှူဒန်းသွားခဲ့တဲ့ရာဇူတားတော်အဇာတတကကမဲတော်ဗိမိတရားမင်းကြီးအားထောင်သွင်းအချင်းချပြီးတတ်ခဲ့တဲ့ရာဇူရှင်ဒီဝရကဘုရားရှင်ကိုရမြတ်ကြီးအားဂိတ်စကုတ်တောင်ပေါ်ကကြောင်မောင်းဆင်ပြီးတတ်ဖို့ရာကြံစီခဲ့တဲ့ရာဇူဘုရားဝင်မှာဖြင့်ဖြစ်ရပုံများစွာဆုံးတဲ့ရာဇူဖြစ်ပါတယ်ယန္နာဂိရီတောင်ထိပ်ဝိရှန်ဒီစီဒီမှအရှိဘက်ကိုဆင်းသွားမယ်ဆိုရင်မြတ်စွာဘုရားရှင်ရဲ့ကျောင်းတော်ရာတည်ရှိတဲ့ဂိတ်စုတောင်ထိပ်ကိုရောက်ရှိပါလိမ့်တောင်ထိပ်မှာကြီးမားတဲ့ကျောက်တုံးကြီးများပေါ်ထွက်နေတာကြောင့်လင်းနာကြီးများနားနေတဲ့ကဲသို့ထင်ရပါလိမ့်ဒါကြောင့်လေလင်းနာနဲ့တူတဲ့တောင်ထိပ်ဂိတ်စကုတ်လို့ခေါ်ဆိုခြင်းဖြစ်ပါလေ။ဝေပုံနာတောင်ဝေဘာရတောင်ပန္ဒဝတောင်ဤတိဂီလီတောင်ဂိတ်စကုတ်တောင်ဆိုတဲ့တောင်ကြီး၅လုံးရံပြီးအလဲကောင်းမှမြို့တည်ထားတာကြောင့်တောင်ကြီး၅လုံးပိတ်ဖုံးကာကို
ရာဇယုဟုထင်ရှားခြင်းဖြစ်ပါလေ။အစားစားမင်းသားကဖခင်ဗိမိဒါယမင်းတရားကြီးကိုအကျဉ်းချခဲ့ခြင်းဗိမိဒါယမင်းတရားကြီးကဂိတ်စကုတ်တောင်ထိပ်ရှိဖျားရှင်ကျောင်းတော်ရနေရာကိုဖူးတွေ့ရသောနေရာ၌အကျဉ်းချတာဟုတောင်းဆိုခဲ့ပါလေ။ ရာဇယုမျိုးဝေဘာရတောင်တက်ဖြစ်ပါလေ။အထမ်းများနဲ့လေးတက်နိုင်ကြပါလေ။အတက်ခီးရဲ့တဝက်ခန့်မှာအရှင်မဟာကတ္တပသတင်းသုံးခဲ့တဲ့ပိပလိဂူဂူဖူးတွေ့ရပါလေ။ဒီနေရာမှာမြတ်စွာဘုရားရှင်ကိုရောမြတ်က အရှင်ကတ္တပမထေရမကျမ်းမာခြင်းကိုအကြောင်းပြုပြီးကတ္တပဘုဇင်တို့ကိုဟောကြားတော်မူခဲ့ပါသည်။အရှင်မဟာကတ္တပရဲ့ငယ်အမည်ပိပလိကိုအစွဲပြု၍ပိပလိဂုဟုအမည်တွင်ခဲ့တာဖြစ်ပါသည်။ဘာဝနာမထံကိုလည်းရှင်းပြမယ်။တည်ငါပဟံရဲ့စွဲမြဲပါတော့မယ်။ငါပါခန္ဓာရဲ့ပမာရဲ့ခန္ဓာရဲ့ပုံမျိုးစစ်စစ် ခန္ဓာယပမာရခန္ဓာယပုံမျိုးစစ်စစ်ဝိကစင်ညမေတရားလေးဝေညဏိဗံမနံကိုမနံကိုကျွေးရွေးတကပါလုံးရှိရှိကြဗျာသဘူမြေတခွင်ဝဲမြင်းမြင်းလေးသမျှတော့စင်မတီတဲ့တင်ရရှိတာလို့စင်ညမေတိခာယေတရားတို့ ဘိဗလီကူမတဆင်ဝေဘာရတောင်ထိပ်ကိုမမအောင်ရှောင်ပေမတ်တီအောင်ဆိုသလားကိုနာထောင်ပါမယ်သူမြတ်တဲ့ငါပါအာယုံကုန်လုံးပဲအနိစ္စနဲ့ဒုက္ခကိုကြံစားရွေးအနတ္တသဘောဘိဗလီကူမတဆင်ဝေဘာရတောင်ထိပ်ကိုဆက်တက်ခဲ့ပါကတတ္တပန္နိလိုင်ကူကိုရောက်ရှိမှာဖြစ်ပါတယ်ပရမသင်္ဃာယနာတင်ယာ တတပန္တိစည်းပင်ပေါရလိုင်ကူကိုဖူးတွေ့ရပါတယ်။ဖျားရှင်ပရိနိဗ္ဗာန်ဆံမီးနောက်ရာဇယုပြည့်ရှင်အဇာဇမင်းရဲ့အဆောင်အအုံအထောက်ပံ့ကိုခံ၍အရှင်မဟာကတ္တပထေကြီးမှုတဲ့ရဟန္တာ900ရူဟာခန္ဓာလတိုင်းပရမသင်္ဃာယနာတင်ပွဲကိုကျင်းပခဲ့ပါတယ်။အရှင်မဟာကတ္တပထေကမိ၍ဝီနီပိရိကတ်ကိုအရှင်ဥပါလိတုတ်တန်နဲ့အဘိဓမ္မာပိရိကတ်ကိုအရှင်အာနန္ဒာတို့ကရှင်းလင်းဖြေဆိုတော်မူကြပါလေ
ရရှုမျိုးထိမ့်မှမျိုးဦးစီနေရဖြစ်ပါလေဟုတ်ကူပဲစိတ်แท้ကရဲ့ကာမဂုံတွေကိုဖဲဒီအောင်လမ်းရင်နိဗ္ဗာန်နိုင်ရဲ့ကိုလိုပဲဗုဒ္ဓမြတ်စွာမိဂရာဝုံမပရမဝါကျုပ်ပြီးနောက်ရရှုတို့ပရမအောင်ဆုံးချိန်ကြွားတော်မူစဉ်သာသနာဒါယကာဘယင်ဗိမိသားရမင်းတရားကြီးလှူဒန်းခဲ့တဲ့ဝေလူဝံကျောင်းတော်ရာနေရာကိုကြည်နူးွယ်ဖို့တွေ့ရပါတယ်မဲခင်ပေါင်းအောင်ယရနာအလံနဲ့နောင်အနာဂတံစက်တမီဝေလူဝံကျောင်းတော်ရနေရာမှာပရမဇုံတန်ခအစည်းဝေးနဲ့ဥပုပ်ပြုခြင်းတို့ကိုပြုလုပ်တော်မူခဲ့ပါတယ်ပါပေါ်ရောက်ရပါလို့ဤရှင်ဘုရားတန်လျာနဲ့ခရီးသွား
ူနေတဝဲတလေလေမလွတ်နိုင်ရတဲ့အရိမရိယာမြတ်မယားဖို့ရင်တိုင်နိုင်အောင်လဲကြိုးစားပါတော့မယ်ထူးမြတ်တဲ့ငါဘာအယုံအုံလုံးပဲအနိစ္စနဲ့ဒုက္ခကိုကြာဆက်ရွယ်ဗိမိဒါယမင်းကြီးကိုသားတော်အဇာတတ်ကအချင်းချခဲ့တဲ့နေရာဖြစ်ပါလေဗိမိဒါယမင်းကြီးဟာဖရာတရားတန်ကယန္နာမြတ်သုံးပါးကိုမမိတ်မသုံးယုံကြည်တဲ့သောတာပန်ဆင်စစ်ဖြစ်တဲ့အတွေ့အချင်းချခံရစင်မှာပဲဗုဒ္ဓရဲ့ဂုဏ်တော်များဟာအံ့ဩဝေလို့ဆင်ခြင်ရင်နှရွာလာခဲ့ပါလေဗိမိဒါယမင်းကြီးအချင်းချခံရတဲ့နေရာဟာဖရာရှင်သတင်းသုံးရာဂိတ်စကုပ်ကျောင်းတော်ရာကိုလှမ်းမြော်ဖူးလို့ရတဲ့နေရာဖြစ်ပါလေအချင်းချနေစဉ်ဂိတ်စကုပ်တောင်ပေါ်မှာဇင်းညံကြွနေတဲ့ဖရာရှင်ကိုဖူးမြော်ရင်းလောကရန်ကိုကြံ့ကြံ့ခံခဲ့ရနေရာလေးဖြစ်ပါလေသားရဲ့ရက်ဆက်မှုကိုခွင့်လွန်နိုင်စွမ်းနဲ့ကြီးမားတဲ့ဖခင်မြတ်တာနဲ့ခင်မုန်းတဲ့အပေါ်တစ္ဆာရှိစွာကျင်နာခဲ့တဲ့မိဖုရားလောကီကုံအတွက်ကဘာတုံအောင်ရက်ဆက်ခဲ့တဲ့အဇာတသတ်လူရဲ့ခြေကွဲဝေရာဇာလန်းရဲ့အရေးပါတဲ့နေရာဖြစ်ပါလေအခုမြင်တွေ့ကြရတဲ့တောင်တန်းကြီးများကိုထွင်းဖောက်ထားတဲ့လိုင်ကူကြီးကတော့ဗိမိဒါယမင်းကြီးရဲ့ဘာနာတော်များတူလောင်ရာဘာနာတိုက်ဖြစ်ပါတယ်။စွန်ဘာနာတိုက်တနည်းအားဖြင့်သို့နာဘာနာတိုက်လို့အမည်ရပါတယ်။ဖျားရှင်ဟာတမားတော်ဆရာစုဝကလှူဒန်းခဲ့တဲ့တည့်ရဲ့ဥယျင်ကျောင်းနေရာဖြစ်ပါလေ။ဖခင်ဖြစ်သူဗိမိဒါယမင်းကြီးကိုခြေဖွားမှာဓာတ်နဲ့ကွင်းရှားမီးရဲမှာတင်ပြီးဘဝဆုံးအောင်ဆင်းရင်ခဲ့တဲ့တားတော်အဇာတ်မင်းဟာတန်ဝေကပြင်းစွာရရှိခဲ့ပြီးဆရာစုဝကရဲ့ဥဆောင်မှုနဲ့ဗုဒ္ဓထံပါချဉ်းကပ်ခဲ့ပါလေ။ဗုဒ္ဓဖျားရှင်ဟာဆရာစုဝကရဲ့တည့်ရဲ့ဥယျင်ကျောင်းမှာအဲ့ဒီအချိန်မှာသတင်းသုံးနေပါလေ။တစောင်းမုံလာပြည့်နေ့ညချမ်းကာလမှာဗုဒ္ဓဘုရားရှင်ကအဇာတ်မင်းကြီးကိုတာမညဖလာတုတ်တန်းကိုဟောကြားခဲ့ပါလေ။ဘုရားရှင်ရဲ့တာမညဖလာတုတ်တန်းကိုနာကြားပြီးနောက်အဇာတ်မင်းဟာဗုဒ္ဓဘာသာဝင်ဥပဒကအဖြစ်ရောက်ရှိခဲ့ပြီးအဖသတ်သူအဖြစ်ကြော်ကြားနေရမှပထမသင်္ဃာယနာတင်သာသနာပြုမင်းတစ်ပါးဖြစ်စေခဲ့တာဟာဇေဝကတည့်ရဲ့ဥယျာဉ်ရဲ့နေရာမှာပဲဖြစ်ပါလေ။ဘုရားရှင်ကိုရောမြတ်ပရိနိဗ္ဗာန်ဆန္ဒမူတဲ့အခါကျွန်းကြံရတဲ့ဓာတ်တော်များကိုခုနှစ်ပြည်တော်မင်းတို့ဝေချမ်းပြီးပူဇော်ခဲ့ကြပါလေ။အဇာဇတ်ဘိမင်းတရားကမိမိရရှိတဲ့ဓာတ်တော်တစုကိုအခုဖူးတွေ့ရတဲ့ဓာတ်တော်တိုင်းနေရာမှာပူဇော်ထားခဲ့ပါတယ်။ဒီဓာတ်တော်တိုင်းတွေကဓာတ်တော်တွေကိုဘုရားရှင်ပရိနိဗ္ဗာန်ဆံပြီးနှစ်ပေါင်း230ကျော်ကျော်မှာအထွတ်ထိပ်ရောက်ခဲ့တဲ့သီတိဓမ္မအာတော့ကမင်းကြီးကတူဖော်ပြီးတိုင်းနိုင်ငံအသီးသီးမှာစီဒီပေါင်း7400တည်ခဲ့ပါတယ်။ရာဇူမျိုးလေကောင်းကကြောက်သားလဲလန်းကြောင်းဖြစ်ပါလေ။ရှေးခါကကူတန်းရောင်းဝင်းအတွေ့လဲများနဲ့သွာလာကြရမှာကြောက်သားပဲပြီးပြီးတဲ့နေရာပေါ်မှာလဲထောင်ပေါင်းများစွာဖြတ်တန်းမောင်းနေခဲ့တာကြောင့်လဲလန်းကြောင်းကြီးအဖြစ်ကျန်ရစ်ခဲ့တာဖြစ်ပါလေ။ဒီကြောက်သားလဲလန်းကြောင်းကြီးကတစ်ချိန်ကမန်ယုံစင်ယုံတပြောင်ပြောင်နဲ့တောက်ပြောင်ခဲ့တဲ့ကြောင်းတိုင်ပေါင်းများစွာပြသက်ပေါင်းများစွာတို့နဲ့စီကားခဲ့တဲ့ရာဇူမျိုးရဲ့ကြီးကျယ်စီကားမှုကိုဖော်ညွှန်းနေပါလေ။Thank you.
ဖျားရှင်ကိုရောမြတ်ရဲ့လက်ရယံဓမ္မဒေနာပတိအရှင်သာရိပုတ္တရာမထေရသူမြတ်ကြီးပွားမြင်တော်မူရာနာလကရွာမှာအရှင်သာရိပုတ္တရာမထေရသူမြတ်ကြီးရဲ့ပညာဣတိတဲ့ဘွယ်သူကိုဂုံပြုတဲ့အနေနဲ့တီထောင်ခဲ့တယ်နာလန္ဒာတက္ကသိုလ်ဟောင်းကြီးဖြစ်ပါလေ။မြတ်စွာဘုရားရှင်ဟာနာလန္ဒာမြို့သူအချိန်များစွာကြွတော်မူခဲ့ပါလေ။ပရိနိဗ္ဗာန်ဆန်တော်မူတဲ့နေ့မှာလေရာဇုမအပြန်နာလန္ဒာသို့ကြွတော်မူခဲ့ပါလေ။နာလနာကရှင်သာရိပုတ္တရာမထေရသူမြတ်ကြီးပြိဋိနိဗ္ဗာန်ဆန်တော်မူတဲ့နေရာမှာတည်ထားတဲ့စီတင်ဖြစ်ပါလေ။ရှင်သာရိပုတ္တရာမထေရသူမြတ်ကြီးဟာသူ့မွေးဖွားရာတိုက်ခန်းမှာပဲပြိဋိနိဗ္ဗာန်ပြုတော်မူခဲ့ပါလေ။ပြိဋိနိဗ္ဗာန်ပြုကံဤမိခင်အိုကြီးကိုတရားဟောကဲတင်ဆောင်လျှောက်တော်မူခဲ့တာကြောင့်မိခင်အိုကြီးသောတာပန်တည်ခဲ့ပါလေ။ဒါကြောင့်လေမိခင်ကြီးနဲ့ဆွေမျိုးများကရှင်သာရိပုတ္တရာမထေရသူမြတ်ပြိဋိနိဗ္ဗာန်ဆန်တော်မူရာနေရာမှာဒီစီဒီကိုတည်ထားခဲ့ပါလေ။ကပိလဝုမြို့တော်ဟောင်းမှာသုဒ္ဓရဏမင်းကြီးနဲ့ဆွေတော်မျိုးတော်များစောက်လုလူတန်းခဲ့တဲ့နိဇောဒာယုံကျောင်းတော်ရာဖြစ်ပါလေ။ဘာကမီတော်သုဒ္ဓရဏမင်းကြီးရဲ့ပင့်လျှောက်ချက်အရာဘုရားရှင်ဟာမာဂရာတိုင်းသာတန်ဃာတော်တထောင်ကပိလဝုမြို့သားတန်ဃာတထောင်ချန်ရလေးရာဇူမြို့မှသည်ကပိလဝုမြို့သို့ကြွတော်မူခဲ့ပါလေ။ကပိလဝုမှဆွေတော်မျိုးတော်ဖြစ်သောတာကိဝင်းမင်းတို့ကဘုရားသခင်နဲ့တင်လျော်တဲ့နေရာကိုရွေးချယ်ပြီးနီဂျောဒာတာကီဝင်းမင်းသားရဲ့ဥယျာဉ်၌နီဂျောဒာအကြောင်းတော်ကြီးကိုဆောက်လုပ်လူလန်းခဲ့ပါသည်။ဘုရားရှင်ကိုရမြတ်ကြီးကမာမာနာကြီးရဲ့တာကီဝင်းမင်းသားများအားတကိုးပြားရီဟာပြပြီးစိုးစီသောသူကိုစိုးစီပြီးမစိုးစီသောသူကိုလုံးဝမစိုးစီသောပောခရဝတ္တမိုးကြီးကိုဒီနေရာမှာရွာသွန်းစေခဲ့ပြီးဝေဒန္တရာဇတ်တော်ကိုဟောကြားတော်မူခဲ့ပါသည်။ဘုရားရှင်တကိုးပြားရိတ်ဟာပြတော်မူရာတာဝတိမြို့ကတရက်ဖြူကုန်းနေရာဖြစ်ပါတယ်။ဘုရားရှင်ကိုရောမြတ်ဟာခွန်တော်မြောက်ဝါမဆိုးမီဝါဟုကာလမှာဒိဋ္ဌိများနဲ့တကိုးပြိုင်ခဲ့ပါတယ်။ဒိဋ္ဌိများကတရက်ပင်မှန်းမြခုတ်ထွင်ရှင်းလင်းထားပေမယ့်ဘရင်ဥယင်ဆောင်လူတန်းတဲ့တရက်သီးကိုဘုရားရှင်ဖုံးမိတော်မူပြီးနောက်တရက်စီကိုမြေချစိုက်ပြုတ်ခဲ့ရာချက်ချင်းအပင်ပေါက်ခဲ့ပါတယ်။အဲ့ဒီတရက်ပင်ရင်မှာဘုရားရှင်ဟာရေမိဆုံတကိုးပြားရိတ်ဟာကိုပြကဒါရင်းသားတို့နှစ်လန်းသုံးဘွားဖြင့်ကြွာလန်းပြီးမေရောနတာအားယေရှုဆက်တော်အဖြစ်အဘိဓမ္မာတရားဟောကြားရင်းခွန်တော်မြောက်ဝါဆိုတော်မူခဲ့ပါလေ။ဘုရားရှင်ကိုရမြတ်ကြီး25ပါးတိုင်တိုင်ဝါကတ်တော်မူခဲ့တဲ့ဇေရဝန်ကျောင်းတည်ရှိရာတာဝတိမြို့ဖြစ်ပါလေ။တာဝတိမြို့ကဇာမင်းသားပိုင်တဲ့ဥယင်ကြီးကိုအနာဂတ်တည်းကဥယျာဉ်အပြည့်ရွှေရင်းကားများခင်းရီဝေယာဇေတာမင်းသားကိုယ်တိုင်စေနာသရာတရားပေါက်လာတာကြောင့်မြေတဝက်ကိုသာရွှေရင်းကားများခင်းစီပြီးရောက်ချခဲ့ကကြံတဝက်ကိုလူတန်းခဲ့ပါလေဇေရဝင်ကျောင်းတော်ရာဟာအောက်ဝိဇာဟိတဌာနဟုခေါ်တဲ့ပွင့်ပြီးကုန်သောဖျားရှင်တို့တရင်သုံးတော်မူခဲ့ရာဌာနဖြစ်ပါလေThank you.
ဇေဒဝန်ကျောင်းတော်တွင်၌မြတ်စွာဘုရားတရင်တုံတော်ခဲ့တဲ့ကာနာကူရီနန္ဒာကျောင်းတော်ခရီကူရီရေကလေးပင်ရှိသောကျောင်းတော်တလလကာရာကူရီတာလာကူရီကျောင်းတော်နှင့်ကောသံဘကကူရီကျိုးပင်ရှိသောကျောင်းတော်ကြီးဟူ၍ကျောင်းတော်ကြီးလေးရရှိပါသည်တော်ထီမြို့၌ဘုရားရှင်တရင်တုံတော်မူစဉ်ဘုရားရှင်ဟာမင်္ဂလာတရားတော်ကိုဟောကြားတော်မူခဲ့ပါသည်။နန္တော်ပဏာဏနဂါမင်းကိုချွတ်တော်မူခြင်း၊ဘကဗျမကိုချွတ်တော်မူခြင်း၊အင်ဂုလိမာလာကိုဆုံးမတော်မူခြင်းများဟာတောက်ထီပြည်၌ဘုရားရှင်တရင်တုံတော်မူခဲ့စဉ်ထင်ရှားတဲ့ဖြစ်ရာများဖြစ်ပါသည်။မြတ်စွာဘုရားရှင်ဟာမဟုတ်တန်းတရားဆွဆွဲခဲ့တဲ့ဇိန်သမာနဝိကာမြေမျိုးခံရတာလည်းတောက်ထီမှာပဲဖြစ်ပါသည်။တရားဓမ္မအရ၌ဤတည်းရတော်မူသောရှင်သာရိပုတ္တရာပရိနိဗ္ဗာန်ပြုပြီးကျန်ရစ်တဲ့ဓာတ်တော်များကိုဘုရားရှင်ကိုရိုတိုင်းတောင်းထီမြို့မှာပဲဇီတည်စီခဲ့ပါတယ်။ဇေဒဝန်ကျောင်းတော်ရဝင်းအတွင်းကအာနန္ဒဘောဓိပင်ကိုဖူးမြော်နိုင်ပါတယ်။နှစ်ပေါင်း2500ကျော်ခဲ့ပြီဖြစ်ပါတယ်။ဘုရားရှင်ကိုစားတောင်းထီမြို့သူမြို့သားများပူဇော်နိုင်ရန်ဘောဓိပင်ကိုပူဇော်ဖို့ဘုရားရှင်ကခွင့်ပြုတော်မူခဲ့ပါတယ်။အရှင်အာနန္ဒရဲ့အစီအစဉ်ဖြင့်စိုက်ပျိုးသောကြောင့်အာနန္ဒဘောဓိဟုခေါ်ဆိုခြင်းဖြစ်ပါလေ။ဘုရားရှင်ဟာပါဝါပြည်သားရွှေပရင်းရဲ့ဆုံနာဆက်ကတ်တဲ့ဝက်ပြူသားဆုံးကိုနောက်ဆုံးဖုံးပေးတော်မူပါလေ။ဒီဆုံးကိုဖုံးပေးပြီးမကြခင်မှာပဲရှေးကပြုခဲ့ဘူးတဲ့ဝကြွေးကြောင်ဘုရားရှင်ဟာဝန်းတော်လာခဲ့ရပါလေ။ဝန်းတော်လာတဲ့ဝိညာဉ်ကိုခံစားရင်းပါဝါပြည်မှဂုံတိနာယုံပြည်ကိုဘုရားရှင်ကြွားတဲ့အခါလမ်းခီးမှာညီတော်အာနန္ဒကဒေဂျီတော်ရှာဖွေခဲ့တဲ့ကကူရာမြစ်ကိုတွေ့မြင်ကြရပါလေ ဘုရားရှင်ဟာကုန်တင်နိုင်ုံပြီးရောက်ခါနီးအခုဖူးတွေ့ရတဲ့နေရာမှာရေတပ်ပေတော်မူခဲ့ပါလေအခုဖူးတွေ့ရတဲ့ရုပ်ပွားတော်များဟာနောက်ဆုံးရေတပ်ပေတော်မူတဲ့နေရာမှာအထိမ့်မှတည်ထားတဲ့ရုပ်ပွားတော်ဖြစ်ပါလေ။အေဒီတိယာစုကနိရှာခေလက်ရာဖြစ်ပြီးညံတော်၅ဘီ6လက်မှရှိပါလေ။ဇာနာမူရာကိုဇန်နဲ့ဝင်စားဟန်ထုလုပ်ပူဇော်ထားပါတယ်။ဘုရားရှင်ဟာရေတပ်ပေတော်မူပြီးနောက်အာရင်များပြန်လည်ပြည့်ဖြူလာခဲ့ပါတယ်။အဲဒီနောက်မာလာမင်းတို့ရဲ့အင်ဂျင်ရကုံကိုကြွားတော်မူခဲ့ပါတယ်။ဘုရားရှင်ဟာမာလာမင်းတို့ရဲ့အင်ဂျင်ရကုံကိုကြွားတော်မူပြီးအင်ဂျင်ပြူနှစ်ပင်ကြားကညောင်ဆောင်တော်ထက်မှမြောက်ရက်ကိုဥကောင်းပြုတော်မူလျက်ရောင်းတော်မူခဲ့ပါတယ်။ကုန်တင်နိုင်၌ဘုရားရှင်ပရိနိဗ္ဗာန်စံဝင်ခြင်းဟာဖြင့်အကြောင်းသုံးပါးကိုမြည်၍ဖြစ်ပါလေ။ကုန်တင်နိုင်၌နိဗ္ဗာန်ယူခြင်းကြောင့်မဟာသုဒ္ဓတနာတုပ်ကိုဟောခွင့်တင်ခြင်းသုဘပရပိုက်ကိုဆုံးမတော်မူရခြင်းဓာတ်တော်များကိုဒေါနာပုံနာဖြန့်ဖြည်း၍ဝေဘာန်သောအကြောင်းရှိခြင်းသုံးပါးကြောင့်ဖြစ်ပါလေ။ပရိနိဗ္ဗာန်စံဝင်တော်မူသောမေဘုရားရှင်ကိုတရားမြတ်မှနှံများစွာနှင့်ဂလုံးတကားတို့ကအထူးထူးသောပူဇော်မှုမျိုးများနှင့်ပူဇော်ကြပါလေ။ညာဦးရမမာလာမင်းတို့လာရောက်ဖူးမြော်ခဲ့ကြပါလေ။အဲဒီနောက်ဘုရားရှင်ဟာနောက်ဆုံးတာဝကဖြစ်တဲ့သုဘပရပိုက်ကိုဆုံးမပြီးချွတ်တော်မူခဲ့ပါလေ။ဂေါရမမြတ်စွာဘုရားရှင်ဟာနောက်ဆုံးအချိန်ထိချွတ်ထိုက်တဲ့ပုဂ္ဂိုလ်များအားသနာကိယနာတော်နဲ့တရားရည်ဤကိုတိုက်ကြွေးတော်မူခဲ့ပါလေ။မာသကေ148ခုကဆုံလာပြီအင်္ဂါနေ့အာယုန်တက်ခါနီးလင်ယာကြီးအချိန်မှာတော့ဘုရားရှင်ဟာပြိဋိဘံပြုတော်မူပါလေယခုဖူးတွေ့ရတဲ့မဟာပြိဋိဘံနာဆူတောင်းပြီးလျောင်းတော်မူရုပ်ပွားတော်မြတ်ကြီးဟာအေဒီ900စုခန့်ကလက်ရာဖြစ်ပြီးထို့လို့ပူဇော်သူပညာရှင်ကတော့ဒိဏဖြစ်ပါလေ။
dao min mi mi yin chwa ya le bi mi yin ta ni chin le in ni mi gung ma ya za ma la a na pi bong nga pa la ta na a yi yo man mi mi yin nge ya me ya sha le bi nya swa phaya da ru mwe tri si ti ya si ma မြတ်စွာဘုရားရှင်ရဲ့အလောင်းတော်ကိုခொနည်းရဲ့တိုင်တိုင်ပူဇော်ကြပြီးတေဇောတာလောင်ကျွမ်းတဲ့အခါကျွမ်းကြံရခဲ့တဲ့ဓာတော်မူတော်များကိုရှစ်ပြည်တော်ဝင်ကားကဇေဒီအသီးသီးတည်ခဲ့ရမှာအခုဖူးတွေ့ရတဲ့ဇေဒီဟာမိသွေးများကိုဌာပနာပြီးတည်ခဲ့တဲ့အင်္ဂါရဇေဒီဖြစ်ပါလေ။ဗုဒ္ဓဘုရားရှင်အလောင်းတော်ကိုမိသူကြွယာအရမှာတည်ထားခြင်းဖြစ်ပါလေ။မကုဒဗန္ဒနာဇေဒီလိုလဲခေါ်ဆိုကြပါလေ။ဝိဒာလီမျိုးဟောင်းရဲ့မြင်ကွင်းများဖြစ်ပါလေ။ဘုရားရှင်ပရိနိဗ္ဗာန်စံတော်မူပြီးနောက်နှစ်တရာကြာတဲ့အခါကာလာတော့ကမင်းကြီးကိုဒါယကာပြုပြီးအရှင်မဟာယတအမှုပြုတဲ့ရဟန္တာမထေရကြီး900တို့ဟာဒီနေရာမှာဒုတိယသင်္ဃာယနာတင်တော်မူခဲ့ကြပါလေ။သီရိဓမ္မအာတော့ကမင်းတရားကြီးကဒုတိယသင်္ဃာယနာတင်တော်မူခြင်းအထိမ်းမှကြောက်တန်ကြီးကိုစိုက်ထူမှတ်သားခဲ့ပါလေ။ရှိကလေးဇဝီမင်းတို့ရဲ့နေပြည်တော်ဖြစ်ခဲ့တဲ့ဝေသာလီပြည်ကလေးဇဝီမင်းတို့ရဲ့ဓာတ်တော်ဒိုက်ကိုဖူးတွေ့ရပါတယ်။သုံးဒိုက်ဘုံသားဝေနေယအများတို့ရဲ့အားထားရာအစီဖြစ်တော်မူသောဘုရားရှင်သည်လောကသုံးကွင်ဘုံပြင်တန်တရား၌ဘိုးလူများစွာတတ္တဝါတို့ကိုတရားမူသည်ဟူသောဒေသနာတော်တို့ဖြင့်55ဝါပတ်လုံးသွန်ဖြူရွာချထုတ်ဟဟောတော်မူပြီးမှပြည်နိဗ္ဗာန်ဌာနသို့မြန်းကျွဝင်ဆန်းတော်မူခဲ့ပြီဖြစ်ပါတယ်။ဗုဒ္ဓတော်မှယုံနာမကင်းပြီးဖြစ်ချင်းပြည့်ချင်းနှင့်ကြုံရပြီသည်ဟုတာဝေကညာရင်တန်ရမသည်မိမိတို့၏ယုံနာများသည်လည်းအမြဲစင်ရဲမပိုင်တသည့်ဤကာယကိုဆင်ခြင်ကြကနိဗ္ဗာန်မဲ့ဖို့ကိုမျက်မှောက်ပြုနိုင်ရာဤတန်း၍မြတ်ဗုဒ္ဓ၏မဟာဗုဒ္ဓဝင်ကိုစီစဉ်ပူဇော်တင်ဆက်လိုက်ရပါသည်ခမညာ